ကြာခင်ကျင်းပါရမယ့်စီးကိန်းမှာဘီလီယံနဲ့စနုကာပြိုင်ပွဲတွေမှာမြန်မာအားကစားသမားတွေရွှေတစိတ်ရဖို့ခက်ခက်ခဲခဲရှင်ပြန်ရနိုင်တယ်လို့အိုလံပစ်ကော်မတီဝင်တဦးကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့ဦးစင်မောင်ကသတင်းပေးပို့ထားပါတယ်ခင်ဗျာ။စီးကိန်းမှာပါဝင်တဲ့ဘီလီယံနဲ့စနုကာပြိုင်ပွဲတွေအတွက်မဲခွဲမှုတွေကိုနေပြည်တော်ကဝနသိတိအားကစားပွဲမှာလိုမာ18နှစ်ကပြုလုပ်စဉ်မှာပြောဆိုလိုက်တာပါ။ကျွေးစိတ်စနစ်ခုမှာတော့ကျွန်တော်တို့ကနှစ်ခုသုံးခုလောက်ရအောင်တော့ကြိုးစားပြီးတော့ကစားကြမှာပါကျွန်တော်တို့လည်းတော်တော်လေ့ကျင့်ထားပါဗီလီယံနဲ့စနူကာပွဲစဉ်တွေကနေရွှေတစိတ်ရဖို့မျှော်လင့်ထားပြီးတော့ဥကစားနီးနဲ့ကယ်ရွန်ကစားနီးတွေမှာတော့တွေ့ကြုံရဖို့ရှင်ပြန်သွားမယ်လို့လည်းပြောပါတယ်ရွှေတစိတ်တွေရယူနိုင်မှုအတွက်အင်္ဂလန်နဲ့အိန္ဒိယကနာမည်ကြီးသင်တန်းနီးပြဆရာတွေကိုခေါ်ယူပြီးလေ့ကျင့်နေတာပါဒီလိပြိုင်ပွဲမှာတော့အာရှဆင်မှာရွှေတစိတ်ရယူထားတဲ့မြန်မာလေရွေးစင်အားကစားသမားဦးအောင်ဆန်းဦးဝင်ရောက်ရှင်းပြမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကရွှေတစိတ်အားလုံးတုံးမှုရပါတယ်အချိန်တောင်အာရှအဆင့်မှာရှီစိတ်နှစ်ယောက်တည်းနှစ်ခုရပြီးတော့အာရှအဆင့်မှာရှီစိတ်အာရှချန်ပီယံတစ်ခုရခဲ့ပါတယ်အခြားငွေစိတ်ခြေစိတ်တွေကတော့2002ခုနှစ်မှာကိုရီးယားမှာကျွန်တော်ခြေစိတ်နောက်2003ခုနှစ်ဗီယက်နမ်မှာငွေစိတ်နောက်2006ခုနှစ်ကာတာမှာအာရှဂိမ်းမှာငွေစိတ်ဒါမဲ့စီးကင်းအားစားပြိုင်ပွဲဘီလီယံနဲ့စနူကာပြိုင်ပွဲတွေမှာနိုင်ငံပေါင်း9နိုင်ငံပါဝင်မှာဖြစ်ပြီးမြန်မာကိုစားပြုအားကစားသမား18ယောက်ဝင်ရောက်ရှင်ပြိုင်ဖို့ရှိနေပါတယ်။ပြိုင်ပွဲဝင်နိုင်ငံတွေထဲမှာဆိုရင်ထိုင်းနဲ့စင်ကာပူမှာကမ္ဘာအဆင့်ကစားသမားတွေပါဝင်နေလို့ခက်ခက်ခဲခဲရှင်ပြိုင်ရနိုင်တယ်လို့လည်းပြောပါတယ်။ဘီလီယံနဲ့စနူကာပွဲစဉ်တွေကိုဒီဇင်ဘာ12ရက်ကနေ20ရက်နေ့အထိဝနသိတိအားကစားပွဲမှာရှင်ပြိုင်သွားမှာဖြစ်ပါတယ်။ကျွန်တော်စင်မောင်ပါ။